အစိမ်းရောင်မြင့်သူတန်းချင်းစိမ်းညို့ကိုေကောက်တော့မြင့်များမှအယောင်မထွက်တဲ့ကြောင်တော်တစ်ခုကိုတွေ့တော့ခါငါနှလုံးသားကိုသတိရပါလေဒိုင်ယာရီသာကိုယူရေးမှထားခဲ့တဲ့ငါမိတ်ဆွေရဲ့ကြပြားအပိုင်းစအခုတော့မင်းတို့ငါရင်ညွှန်းချက်ဖြစ်ခဲ့ရပြီသူကျော်ပေါ်ကစီးဆင်းသွားတဲ့ရေလင်းတိုင်းဟာသူ့မြည်ရီတွေပါပဲလို့အတိအမြဲဖွင့်ဆိုခဲ့ရင်တော့မြစ်တမြဲဆိုတာ ကျင်းစားတဲ့နေ့တွေကိုပဲသူပျော်ရွှင်နေမယ်။အားနာစရာမလိုပါဘူးကွယ်။မင်းလောက်ခံပူခဲ့တဲ့ငန်းလုံးသားရာဇဝင်မြင့်ချင်းတစ်ချောင်းအငွေ့ပြည့်မှုတွေနဲ့သူချောက်ခဲ့ပြီမဟုတ်လား။အားနာစရာမလိုပါဘူးကွယ်။အရှင်ဒီတောင်းလန်းတွေစီအထီးတဲ့ထွက်ခွာသွားရတဲ့အခါငါဖြေသိမ့်နိုင်စရာတစုံတရာမင်းစီကပါခဲ့ပြီမို့အားနာစရာမလိုပါဘူးကွယ်။ ိုနီယောင်ဗာရင်ကြီးကလေးဝေးပြီးလူလူချင်းနဲ့ကပေးဆိုင်ကလေးတစ်ခုမှထိုင်ပြီးဟော်ရီလိုမင်းသားရဲ့နေ့လေခင်မှာပေါ့ဝင်းလုံးနေတဲ့တန်ရက်တွေကိုငြင်းချင်ရင်တိတ်ဆိတ်စကားမဲ့ငြိမ်သက်စွာငါရီတွေလောင်ကျွမ်းခဲ့ရငါမှာတစုံတရာကောင်းစားစိတ်ကူးစိတ်တန်းတွေရှိနေတယ်ဆိုတော့အဲ့ဒါတွေအကုန်လုံးကိုမင်းယူငါမှာဘသူ့ဘုံမှာမချေရသေးတဲ့နှလုံးသားအသစ်တစ်ခုရှိနေတယ်ဆိုတော့ အဲ့ဒါကိုလေမင်းပဲယူငါဖောက်ခဲ့ပြီးသည်မြလမ်းအားလုံးမောမင်းခြောက်သွာငါရတဲ့ရတဲ့သည်မြလောကရဲ့ပီဆက်ရှင်တွေကိုလေမင်းယူငါကိုကွန်ပျူတာညို့မဲ့တစုံတစ်ယောက်ရဲ့ဥကောင်းကိုလေမင်းပဲပို့တဲ့မင်းမဲမြင့်မြတ်နိုင်ပါစေအဲ့ဒီငါလက်ဆောင်တွေအားလုံးဟာ တစုံတရာတန်ဖိုးမနေဘူးဆိုတာမင်းအသိပါပဲလူတချို့ကတော့မင်းဟာငါမှတ်နေတဲ့အိမ်မက်ကလေးတစ်ခုတဲ့ တကယ်တော့မင်းဟာငါမပိုင်ဆိုင်နိုင်ရတဲ့အပြာရောင်နေနေပါပဲငါကတော့အိမ်မင်းညာရီကြာအတိတ်နဲ့အနာဂတ်ကိုစားသုံးရင်မျော်လင့်ခြင်းအိမ်မက်တွေနဲ့အိမ်မက်ရဲ့ရာဇဝင်နေ့တွေကိုအဆုံးချုံးခံရတဲ့လူတစ်ယောက်ပါတော်တူနဲ့တူအောင်စီညီညွတ်ခဲ့ဖို့ရဲ့တော်တူကိုတူယူမလေးမြင်ညီညွတ်ခဲ့ဖို့ရဲ့တော်တူကိုတူ ပေးစမှုနဲ့ရယူခဲ့မှုရဲ့အခုတော့အဲ့ဒီတရားတွေဘယ်သူမှကြောင်းဝင်မနှောက်ချက်ပဲဒစိမ့်တွေလိုဝေးကွာခဲ့ကြဖို့သူဝထားတဲ့အရေးဝင်ကိုသူကိုယ်တိုင်စွန့်ခွာရတဲ့အခါမြင်တမြင်ဆိုတာကတော့ငွေတကောင်လုံးအပျော်ရွှင်နိုင်ဘူးဗောအားနာစရာမလိုပါဘူးကွယ်ငါပိုင်ဆိုင်ခဲ့တဲ့လောကရဲ့ပြည့်ညက်မှန်သမျှနဲ့ငါတွေးအောင်လုံးကိုလည်းမင်းမဲ့ ပိုင်ဆိုင်ခဲ့ပြီမဟုတ်လားဟင်းလင်းပြင်ကြီးကိုတော့ငါကိုယ်တိုင်ပဲပိုင်ဆိုင်သေးပါလေပိုင်ဆိုဝေး